စီးကြိုကိုထင်းချုပ်ဖို့ဘာတွေစားရမလဲစဉ်းစားနေကြပါသလားဒီနေ့တော့လူပြောများနေတဲ့လမ်းညွင်တစ်ခုကိုအခြေခံပြီးကျမကြီးကိုအထောက်အကူပြုလေအစားအစာ15မျိုးအကြောင်းကိုတစ်ချက်ကြည့်လိုက်ကြရအောင်အစားတော့ရွေးချယ်မှုကကျမရေကိုဘလို့များထောက်ပံ့ပေးနိုင်ပါလဲဟုတ်တယ်ဒီမေကုန်းကအရေးကြီးတယ်ဘာလို့လဲဆိုတော့ကျမအောင်နေတယ်ဆိုတာဒါမစားရဟွာမစားရဆိုပြီးရှောင်းထားကြီးပဲမဟုတ်ဘူးလေအမှန်တကယ်ကကိုယ့်ရဲ့နေစဉ်အစားအစာတွေကိုဘယ်လိုအကျုံးရှိတဲ့အာဟာရတွေထပ်ပေါင်းထည့်မလဲဆိုတာကပိုအရေးကြီးတာကိုโอเคဒါကတော့ဒီနေ့ကျွန်တော်တို့အဓိကထားပြီးပြောမယ့်ပုံပါပဲဒီချက်မှာစီးချိုကိုတဘာဝအတိုင်းထင်းချိုဖို့ကူညီပေးနိုင်တဲ့အစားအစာ15မျိုးကိုဖော်ပြထားတယ်ဒါမဲ့15မျိုးလုံးကိုတစ်ခုချင်းလဲမှတ်နေရင်ခေါင်းရှုပ်သွားနိုင်တယ်အဲ့တော့မှတ်ရလွယ်အောင်အကြီးကအာဟာရအုပ်စုကြီး၄စုခွဲပြီးတစ်ချက်ချင်းကြည့်တော့ကြအောင်ကဲပထမဆုံးအုပ်စုကြည့်လိုက်အောင်ပရိုတင်းနဲ့အပင်ကရတဲ့စွမ်းရည်တွေပေါ့ဒါတွေကခန္ဓာကိုယ်ကိုတည်ငြိမ်တဲ့စွမ်းရည်ပေးတယ်ပြီးတော့ဘိုက်ကိုလည်းပြည့်တင်းနေစေတယ်တနည်းပြောရင်ကျမရဲ့အတွက်အခြေခံအုတ်မြစ်တွေပေါ့ဘာတွေများပါမလဲကြည့်အောင်ပထမဆုံးတစ်ခုကတော့ Great Ancient သူ့မှာ protein ဓာတ်တွေအများကြီးပါတယ်လေအဲ့ဒီ protein ဓာတ်ကသွေးသွင်းစချားဓာတ်ကိုတည်ငြိမ်အောင်ထိန်းပေးနိုင်တော့မျှတတဲ့အာဟာရအတွက်တကယ်ကိုအကောင်းဆုံးရွေးချယ်မှုတစ်ခုပဲနောက်တစ်ခုကတော့ကြက်ဥပေါ့အားလုံးသိတဲ့အတိုင်းပဲအရက်သွဲမြန် protein ဓာတ်တွေအများကြီးရနိုင်တဲ့အရင်းမြစ်တစ်ခုလေးချက်ရပြုတ်ရတာလည်းလွယ်တယ်အမျိုးမျိုးလှုပ်ရှားလို့ရတော့နေတိုင်းစားတဲ့အစာတွေထဲဖို့ကအရန်ဆင်ပြေတယ်ပဲအမျိုးမျိုးနဲ့ပဲနီလေးဒါတော့တကယ်ကိုအစွမ်းထက်တဲ့အတွက်ပဲဘာလို့လဲဆိုတော့ protein ဓာတ်တော့ bike ဖြစ်စေတယ်အမြန်တကကျတော့အစာချေအောင်နေစေတယ်အဲ့ဒီနှစ်ခုပေါင်းလိုက်တော့သွေးချိုပမာဏကိုထိန်းညှိဖို့တော့အများကြီးအထောက်အကူဖြစ်စေရပါဒီအုပ်စုရဲ့နောက်ဆုံးတစ်ခုကတော့ quinoa တည့်ရထူးခြားချက်က amino acid အပြည့်စုံပါတဲ့အပင်အခြေခံ protein ဖြစ်နေရပဲဒီလိုအမျိုးအစားကရှားတယ်လေအဲ့တော့တတ်တယ်လို့စားတဲ့သူတွေတို့ရောတခြားသူတွေတို့ပါတကယ်ကိုအစွမ်းထက်တဲ့ဖြစ်ဆွဲအစားအစာတစ်ခုပါပဲကဲ protein တွေအကြောင်းပြောပြီးပြီဆိုတော့ဒုတိယအုပ်စုကိုတွားလိုက်အောင်အဲ့ဒါကတော့ရေရှည်စွမ်းရည်အတွက်လိုအပ်တဲ့အကျိုးပြုအဆီတွေနဲ့အဓိကကာစီတက်တွေပေါ့ဒီအုပ်စုကခန္ဓာကိုယ်ကိုတစ်နေ့လုံးအားရင်ပြည့်ဝနေအောင်ကူညီပေးမှာပါဥပမာဆယ်မုန်ငါးလို့အစီများတဲ့ငါးတွေပေါ့ဒါတွေကအကျိုးပြု omega 3 fatty acid တွေအများဆုံးရနိုင်တဲ့နေရာပဲအဲ့ဒီအဆီတွေကခန္ဓာကိုယ်ရဲ့ရောင်ရမ်းမှုတွေကိုရှော့ချပေးတယ်ပြီးတော့နှလုံးကျန်းမာရေးကဆိုလည်းအထူးပဲကောင်းတာပေါ့အစစ်အဆန်နေဒါကတော့ကျန်းမာရေးနဲ့ညီတဲ့အစီအမြင့်တဲ့ protein နဲ့အလုံးပေါင်းဆက်ပါဝင်နေတော့ fiber ကိုလည်းပြည့်တင်စီရဲ့အကောင်းဆုံးသေးစားတစ်ခုလို့ပြောလို့ရတယ်ထောပါတီဒါကတော့လူကြိုက်များတဲ့အကြောင်းရင်းရှိတယ်လေနှလုံးကျန်းမာရေးကိုအထောက်အကူပြုတဲ့ mono unsaturated fats တွေအများကြီးပါလို့နာမည်ကြီးတာပေါ့ဒီအုပ်စုထဲမှာနောက်ထပ်အရေးကြီးတဲ့တစ်ခုကြံသေးတယ်အဲ့ဒါကတော့ကောက်နှံတစ်ခုလုံးနဲ့လှုပ်ထားတဲ့အစာအစာတွေ whole grains ပေါ့ဒါတွေကဘာလို့ကောင်းလဲဆိုတော့သွေးချိုကိုရုတ်တရက်ထိုးတက်မသွားစေပဲဖြည်းဖြည်းချင်းမြင့်တက်အောင်ထိန်းပေးတဲ့အမြန်တက်နဲ့တခြားအာဟာရဓာတ်တွေအများကြီးပါလို့ပဲကဲတတိယအုပ်စုအယောင်အတွဲစုံစုံလင်လင်နဲ့ဟင်းသီးဟင်းရွက်နဲ့ဘယ်ရီတီးဒီနေရာမှာမှတ်ထားရမယ့်လွယ်လွယ်လေးတစ်ခုရှိတယ်ပန်းကန်ထဲမှာအယောင်ဆုံးလေးခန္ဓာကိုယ်အတွက်အကျိုးပြုတဲ့ဗီတာမင်နဲ့ဓာတ်တို့ဆန့်ကျင်ပစ္စည်းတွေပေါ်ရလေပဲအရွက်စိမ်းနေဥမာဟင်းနွယ်လိုမျိုးပေါ့ဒါတွေကဗီတာမင်နဲ့ဓာတ်တို့ဓာတ်တွေတော့အပြည့်ပဲဒါပေမဲ့ကယ်လရီကတော့အရင်နေတယ်အဲ့တော့ပန်းကန်တွေကိုအာဟာရချွေတင်ပေးတဲ့အဓိကကျတဲ့အရာတစ်ခုပေါ့ဗယ်ဒီဒီတွေသူတို့ကတော့ဓာတ်တို့ဆန့်ကျင်ပစ္စည်းတွေရောအမြန်ဓာတ်တွေရောအပြည့်နဲ့အကောင်းဆုံးကတော့တဘာဝအတိုင်းချုံမြင့်တဲ့အရာသာရှိနေတာပဲဘရိုကိုလီလိုပန်းခေါ်ပြီးအနွယ်ဝင်ဟင်းသီးဟင်းဝက်တွေပေါ့သူတို့မှာ sulforaphane လိုမျိုးအင်မတန်စွမ်းထတဲ့ကြက်ပေါင်းတွေပါဝင်တယ်အဲ့ဒါတွေကခန္ဓာကိုယ်ရဲ့ကြောင်းမာရေးကိုနီလန်ပေါင်းစုံကနေအထောက်အကူပေးပါတယ်အဓိကအစားအစာအုပ်စုကြီးတဲ့အကြောင်းသိသွားပြီဆိုတော့ကဲနောက်ဆုံးအုပ်စုကိုကြည့်အောင်ဒီအုပ်စုကတော့အစားအသောက်ရဲ့အရာသာကိုရောကျန်းမာရေးအကျိုးကျေးဇူးကိုပါတစ်ဆင့်မဲ့အစွမ်းထက်ဖြည့်ဆွတ်ချက်လေးတွေပဲဖြစ်ပါတယ်ချီယာစစ်လို့ခေါ်တဲ့ချီယာစစ်ကြည့်လိုက်ရတော့သေးသေးလေးတွေဒါပေမဲ့အမြင်တဲ့ omega 3နဲ့ protein ဓာတ်တွေရဲ့တကယ့်ကိုအစွမ်းထက်တဲ့ရင်းမြစ်တကူပါဒါပေမဲ့အစွမ်းကတော့မသေးဘူးပေါ့တိကျဖို့ခောက်သူကတကြားမလို့ပဲအချိုရတာကိုပိုကောင်းစေတယ်အဲ့ဒါပြင်သွေးချိုပမာဏအပေါ်မှာကောင်းတဲ့အကျိုးသက်ရောက်မှုတွေရှိနိုင်တယ်ဆိုပြီးသူတွေတီးတွေတောင်စိတ်ဝင်စားလေ့လာနေကြတဲ့ဟင်းခတ်အမွှေးကြိုင်တစ်ခုပါ apple cider vinegar လို့ခေါ်တဲ့ပန်းသီးရှာလကားကြီးဒါကတော့ဂျမ်ဘာရဲ့လိုက်စားသူတွေကြားမှာတော်တော်လေးရေပန်းစားတယ်ဘာလို့လဲဆိုတော့အစာမစားခင်တောက်ရင်သွေးကြိုတက်နှုန်းကိုရှော့ချပေးနိုင်တယ်လို့ဆိုကြလို့ပါပဲအန်အော်သားနိုင်တဲ့အချက်တစ်ခုကတော့ဒီစီရင်ထဲမှာ dark chocolate လို့ခေါ်တဲ့ chocolate အနက်ပါနေတာပဲဟုတ်တယ် chocolate ပါတယ်
ဒါကဘာကိုပြနေတာလဲဆိုတာလေကျမရဲ့နဲ့ညီညွတ်အောင်စားရဲဆိုတာကိုကြိုက်တာတွေကိုအကုန်ဖြတ်ဖြစ်တာမလို့မဆိုလို့ဘူးညံရှိရှိနဲ့မမှန်ကန်ကန်ရွေးချယ်တတ်ဖို့ပဲလိုတယ်ဆိုတဲ့တဖို့ပါပဲ ဒီတော့အဓိကအမှတ်ထားမှာကပါလဲဒီနေ့ပြောခဲ့တဲ့ဥစုလေးခုလုံးကိုပြန်ချုပ်လိုက်ရင်ရီမန်းချက်ကတစ်ခုလဲပဲအဲ့ဒါကတော့ကျွန်တော်တို့ရဲ့ပန်းကန်ကိုအယောင်အသွေးစုံစုံလင်းလင်းနဲ့အမြန်ဓာတ်တွေပရိုတင်းတွေအကျိုးပြုအဆီးတွေလိုမျိုးအာဟာရဓာတ်တွေအပြည့်ပါတဲ့အစာစားတွေနဲ့ဖြည့်တင်းဟောပါပဲ ဒီနေ့ဆွေးနွေးမှုလေးကိုအဆုံးမသတ်ခင်မှာစဉ်းစားစရာမေးခွန်းလေးတစ်ခုနဲ့ညီကုန်းချုပ်ချင်ပါတယ်နောက်တစ်ခါအစားစားတဲ့အခါဒီနေ့ပြောခဲ့တဲ့အစားအစာတွေထဲကဘလို့သေးငယ်ပေးမဲ့အစွမ်းထက်တဲ့အရာတစ်ခုကိုကိုပန်းကန်ကန်နဲ့ထပ်ပေါက်ထည့်ကြည့်မလဲဆိုတာလေပေါ့ဒီလိုသေးသေးမမပြောင်းလဲမှုလေးတွေကပဲကျမ်းမာရဲ့အတွက်ချီးမွားတဲ့ခြားနားမှုတွေကိုဖန်တီးပေးနိုင်မှာပါ